KNU ထိန်းချုပ်သည့်နေမည်များအတွင်အကြမ်းဖက်စစ်ကောင်စီတပ်မှနေကြောင်းပစ်ခတ်မှုနေ့စဉ်ပြုလုပ်လျက်ရှိသလိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရက်သားပြည်သူနေထိုင်သည့်ကျေးရွာစာတင်ကျောင်းနှင့်ဘာသာရေးအဆောက်အဦများကိုလည်းပြစ်မှတ်ထားပစ်ခတ်တိုက်ခိုက်မှုပုံမူလှုံ့ဆော်လျက်ရှိကြောင်းလည်းဒေသတွင်အဖွဲ့အစည်းများ၏ပြုစုထားသောမှတ်တမ်းအချက်အလက်အရသိရသည်ကော်သူးလေအုပ်ချုပ်နယ်မြေထိန်းချုပ်နယ်မြေညောင်လေးပင်ခရိုင်တပ်မဟာတုံးလေတို့ကြောက်ကြီးမျိုးနယ်တွင်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းပစ်ခတ်တိုက်ခိုက်မှုကြောင့်အမျိုးသမီးနှစ်ဦးသေဆုံးပြီး6လသားအရွယ်ကလေးငယ်တဦးအပါအဝင်9ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်ထို့ပြင်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုနှင့်လက်နက်ကြီးပစ်ခတ်မှုကြောင့်ဖုန်ကြီးကျောင်းစာတင်ကျောင်းနှင့်လူနေအိမ်များအပြားထိခိုက်ပျက်စီးခဲ့ရကအရက်သားပြည်သူနေထိုင်သည့်ကျေးရွာများအတွင်လက်နက်ကြီးမကြာခဏပစ်ခတ်သည့်အတွက်တင်းရှောင်နေရသည့်စစ်ရှောင်များ၏ကျန်ရှိသည့်စားနပ်ရိက္ခာနှင့်ပစ္စည်းများကိုစစ်ကောင်စီတပ်မှခိုးယူသွားမှုများလှုံ့ဆော်ခဲ့ကြောင်းလည်းနေမြေခံကရင်အမျိုးသားလူမျိုးရေးတပ်မတော်ကပြောသည်ဘောဘာထာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ကဒေသခံလူထုအတွက်အနှောက်အယှက်ဖြစ်စေတယ်လူထုကိုကြောက်နှံ့အောင်လဲချိန်ချောက်မှုတွေလုပ်တာရှိတယ်။သူတို့စီမှာရိတ်ခါတွေမရောက်တော့ရွာထဲကိုဝင်ပြီးအိမ်တွေဖောက်လူထုပစ္စည်းတွေကိုခိုးယူတာတွေရှိတယ်ဟုအဆိုပါကရင်အမျိုးသားလူမျိုးရေးတပ်မတော်တာဝန်ရှိသူကဆက်ပြောသည်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်လေကြောင်းတိုက်ခိုက်မှုမပြုလုပ်ခင်အချိန်တွင်ကလောမော်ခိုးဘောဂထာနှင့်ပရေကောစသည့်ကျေးရွာများတွင်အကြမ်းဖက်စစ်ကောင်စီခြေလင်းတပ်ရင်းခလာယာ264တပ်ကဟောင်ဝိဇာလက်နက်ကြီး60မမလက်နက်ကြီးများနှင့်အကြိမ်ပေါင်း30ထပ်မင်းပစ်ခတ်ခဲ့သည့်ကြောင့်လည်းနေမြေခံကရင်အမျိုးသားလူမျိုးရေးတပ်မတော်တာဝန်ရှိသူတဦးကပြောသည်အကြံဖက်စစ်ကောင်စီတက်ကဘောဂါထာပရေကောကလောမော်ကိုစသည့်ကျေးရွာများသို့ဂျက်တိုက်လျင်ဟယ်လီကော်ပတာများဖြင့်လာရောက်ပစ်ခတ်တိုက်ခိုက်သည့်အတွက်ခုလိုအရက်သားပြည်သူများထိခိုက်ဒေဆုံးမှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းနေမြေခံများကပြောသည်အကြံဖက်စစ်ကောင်စီတက်လေကြောင်းလေရင်နှင့်လာမပစ်ခင်မှာအကြံဖက်စစ်ကောင်စီစခန်းကရွာထဲကိုဟောင်ဝိဇာလက်နက်ကြီးတွေနဲ့ပစ်လို့အဲမှာရှိတဲ့လူထုတွေကရွာထဲမှာမနေရတော့ပဲတင်းရှောင်နေတာအဲ့ဒါကိုလေရင်နဲ့လာပစ်တော့ထိသွားကြတာဖြစ်တယ်သူတို့ပစ်တာကအ धिक လူထုနေတဲ့ရွာတွေကိုပဲပစ်မှတ်ထားပစ်တာဖြစ်တယ်ဟုပြောသည်ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်များမြောက်ရီမျိုးစောင့်တပ်အကြမ်းဖက်စစ်ကောင်စီ၏ခြေလင်းတပ်ရင်း85ကိုသိမ်းပိုက်ထားနိုင်ခဲ့ရမှလက်ရှိပြန်လည်လက်လွတ်ခဲ့ရသည့်အခြေအနေပေါ် KNU နေဖြင့်အကြံဖက်စစ်ကောင်စီ၏ထောင်ချောက်အတွင်မကြရောက်စေရေးရှောင်ထွက်သွားခြင်းဖြစ်သည်ဟုအဖွဲ့ပြောခွင့်ရဘဒိုစောတော်နီးကပြောသည်ထိုအခြေအနေအပေါ်ကရင်နိုင်ငံရေးတုံ့တသူတဦးကအကြံဖက်စစ်ကောင်စီကလည်းမညံ့ပါဘူးမြဝရီကိုစေ့ရာဂိုင်းနှုံးလောက်ပဲကြံတော့တယ်ဆုံးရှုံးလိုက်ရတော့မယ်ဆိုတဲ့အချိန်မှာနေချားဆောင်တက်တာမကယ်တော့ဘူးဆိုရင် KAU နဲ့ညှိပြီးတော့မှန်းကြည့်တာပေါ့ဗျာမြောက်ပိုင်းလို80 30ဆိုတဲ့အနေထားနဲ့ပေါ့နေချားဆောင်တက်တာဒီနေ့လိုအခြေအနေမျိုးထိမဆောင်ရွက်ပေးနိုင်သေးဘူးဆိုရင်တော့အကြံဖက်စစ်ကောင်စီကဒီအင်ယူနဲ့ညှိပြီးတော့လုပ်ပိုင်ခွင့်ပြန်ပေးဖို့ပြင်ဆင်ထားပြီးသားဖြစ်တယ်ဆိုတော့ဒီလိုဖြစ်လာတာပြောချင်တယ်ဟုတစ်ဖက်တွင်လည်းဒေါနာတောင်ချီကော့ကရိတ်ဒေတာကိုကြော်လွန်၍မြောက်ရီရောက်ရှိရန်ကြိုးပမ်းနေသည့်အကြံဖက်စစ်ကောင်စီ၏စစ်ကူတပ်များအားကရင်တပ်မတော်ပူးပေါင်းတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်မှုလုပ်ဆောင်ရာတွင် KNU စစ်တပ်ကလေကြောင်းနှင့်လက်နက်ကြီးအပြင်းထန်ပစ်ခတ်မှုကြောင့်ပူးပေါင်းတပ်ဘက်ကကော့ကရိတ်မြို့အချို့နေရာများမှယာယီဆုတ်ခွာထားရဟုနေမြေခံစစ်ရေးတရင်ရင်းမြစ်များကပြောဆိုထားသည်ထို့အပြင် KNU အနေဖြင့်အကြမ်းဖက်စစ်ကောင်စီဘက်ကထိုးစစ်ဆင်စစ်ကူပေးလာမှုများအားမိမိတို့ရှိနေသည့်အင်အားဖြင့်ပြက်ပြက်သားသားတိုက်ခိုက်လျက်ရှိသည်ဟုလည်း KNU ပြောခွင့်ရကဖြည့်ဆွက်ပြောသည်တည်ယူနိုင်ခဲ့သောခလာယာ2/85မှကြန့်ရှိအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များအားကရင်တပ်မတော်ပူးပေါင်းတပ်ကဆက်လက်တိုက်ခိုက်ခဲ့တော်လဲမြောက်ရီမြို့အတွင်းအပြင်သို့အကြမ်းဖက်စစ်ကောင်စီက2ရက်ကြာလေကြောင်းပစ်ခတ်မှုများလုပ်ဆောင်လာသည်တွင်လူထုထိခိုက်နစ်နာမှုရှိမည်ကိုစိုးရိမ်ပြီးပူးပေါင်းတပ်များမြောက်ရီမှစုခွာပေးလိုက်ခြင်းဖြစ်သည်ဟု KNU ကဆိုထားသည်အကြမ်းဖက်စစ်ကောင်စီကအောင်စီရစစ်စင်ရေးအမည်ဖြင့်အင်အားသုံးထိုးစစ်စင်လာသည့်မြဝရီမြို့ပြန်လည်ရရှိရေးအပေါ် KNU ၏စစ်ရေးကင်တွယ်ပုံ
ne patta yue lu ma. Ake ka li la du miya ja wipan song ji mu miya zwa si ne di. Atat pa ache ne ne, kayin tamro so mo ta nai do niya acho ma, tapyan so kwa ta di apo, kayin lana kain gong zong ne, ajan pa si pa ta wen si du acho a, lu du wipan mu miya ta liya si ache ne ruen, kaya yu piyo kwen ya, padu so do ni ga, yaku lo shin lin piyo so ke jen piet di. ဒီကအချက်ကတော့အကျန်းဖက်စစ်ကောင်စီဖန်တီးနေတဲ့ထောင်ချောက်ကိုမကြဆင်းရဲအတွက်ခုံမဆင်းရဲအတွက်ကျွန်တော်တို့ရှောင်ထွက်သွားရတာပဲဖြစ်တယ်။ဒုတိယအချက်ကတော့စစ်အာဏာရှင်စနစ်နဲ့ပဲအာဏာရှင်စနစ်ကိုမဆိုးကျွန်တော်တို့အပြီးတိုက်ဖြတ်ရမယ်။ဒါပေမဲ့ဒီအချိန်ကာလမှာရှင်းရှင်းလင်းလင်းမြင်နေရတဲ့အကျန်းဖက်စစ်အာဏာရှင်နဲ့ပူးပေါင်းသွားတာကိုတော့ကျွန်တော်တို့ဘက်ကဘာမှပြောစရာမရှိပါ
และเจ้าเจ้าพระศิษย์กองศรีเดชขันยาโกเลมณีกาเจ้าพระศิษย์กองศรีสักขันโกสาไกบีโรที่นี่มันเนี่ยกูนายเฉยมาปีเตติงไปไหนไหนเด็กหูแต่ยิ้มหูทุกที่อาบูมูจีสมูเกกาตีผิวเปลี่ยดีขยันเดมหาของสองยาอีซีเมนยุนจ้าเจียตั้งแต่เช้าเลยมุนยาเสร็จแล้วสองตัวมีพิจารณ์เลยทุกที่อาบูมูจีสมูเกกาเสร็จเปลี่ยดี ถ้าทางกูอยากกูเสกคนละคนนี้ก็ได้ก็นายเอาเชื้อชาติสวยละเกดีสูบามอทาเจ้าพระศิษย์กองศรีเดชขันเวนเจ้าพระศิษย์กองศรีเดชเพื่อเวนยาวลีเสจโจชีบีสักขันศิษย์เดชเพื่อเวนยาอาลงไทยในเงินเบชันดูทบีตัวเกดีหูเกย์ยูเบกับเปียวดีเกย์ยูเกย์มิวดาสิยงไปทวีขยันเดมหาลีเนมีทีมูบานเนมีชีมอทาเจ้าพระศิษย์กองศรีเดชขันกูอีปริลาเนเซลีเยกเกย์มิวดาลุ่มยาว ยี่เต็มรถเต็มหาลีเน่เต็มหาชาวรูได้ไข่เต็มไปนั่งเก็บีและเนจีและเนงเงี้ยสูบบังต้องเสียจอดเต็มสี่ยามีดีหูเกี่ยมยูดาลุ่มยาวยี่เต็มรถตาวันสีดูกาเปียวดีเชลินเตยคลายอาเสกูเชียชาดีมอทาเจ้าพระศิษย์กองศรีเดชขันอาเจนี่เนเนกูนายเชนเวเกี่ยมยูดาลุ่มยาวยี่เต็มรถเตยเนเสคนเตยเส้นเน่ปีตุกาเวยปูบามหาไม่เต็มเพรูกา ปีเตอร์ได้ไข่เต็มไปนั่งเกจิพิจารณ์เตยเนเซคนนั้นเนเซนเตยมูดูดีอาบูมูจีสมูเกกาเปียวดีปีเกดีสนวารีละเนเซเลียนีรุ่นเลเกย์ยูเดมฮาเลนเนมีรุ่นเนปองเนเซชาวเนจอจาลายเอาเชียชาตสวยลาเกดีทุเลเจ้าพระศิษย์กองศรีเดชขันกูเลเกย์ยูดาลุ่มยาวยี่เดมรอนเนอีตุกาเวย์ปูบังเตตุได้ไข่เต็มไปเขดีดี ยาวรีดูเจ้าพระศิษย์กองศรีเสจางทูลาดอกอกเรียมยูแขงเอเยตาบิดูเดชโกพันศรีนิสกังเวจีเจสีอุสามยาอเดออาดมาอยู่สองตัวเกจางกอกเรียมยูดีตาแขงยากาเปียวดีทูบยินเจ้าพระศิษย์กองศรีเดมาพันศรีเสเสบีนิสขันยาดีเอเยตาบิดูยาดี กอกเรียมอยู่แม่เด็กยักษ์เวชมาอยู่ในทางดอดีตาขันยาพิจารบีคลีลุงเงี้ยเนี่ยลูจีอางาเสชิอูขันพันศรีนิสขันเกียจังติชยาดีสลายเวียวรีมิวตุเจ้าพระศิษย์กองศรีศิกุตัวเย็นเจ้าพระศิษย์กองศรีเดมาเอ้าลงยิ้มเพียนั่นจีมยาลียิ้มยาเนี่ยเจ็บแค่ได้ไข่ตัวเลยตอนนี้ปูบังจะเปิดกะจะเพียได้ไข่หมูลูกสองดีอัดด้วยที่ไข่ตีสองหมูมยาเด็กเพียวรีติงเงี้ยนี่นางดูเจ้าพระศิษย์กองศรีศิกุไม่ยาวไหนดีเบ้ กอกเรียมยูเรนดาชินีดีจังตอนนี้จะเพื่อนเนี่ยนี่จะตุ้มยากาเปียวดีที่ตุ้มเนี่ยเองเจนี่เลยจะตารีกูพันศรีนิสเต้เมื่อเจอเรื่องหนุ่ยเลยอยู่เลยพันศรีเสเสบีเปลี่ยนลูกไปรอพาแอมเป็นมิวบะกูเวปีใครเนี่ยเจ้าแอมมาดีเนี่ยนารีน่าจะขาเปลี่ยนด้วยเองแต่ไม่รู้เปียวตัวเลย ยูเรียเปลี่ยนบ้านเนี่ยสามเลยตีเลยไม่ใช่หูชาวบ้านมากะจุเอลูชีดีเรลีหูเปียวดียาวรีมิวเปลี่ยนเลยยาชีเอ็ดเวจันพัสเซกองซีเซกุเซจังทูลาดีจันพัสเซกองซีอีแต่มางาเซงาและเอาแขนจะเผยมียาดีปีเกดียันนี่กะก็เกรมิวตุยาวชีเนบียูเรียเปลี่ยนเลยในไทยเนดีเอเยตาปิดูโชโกพันซียายเนมุมยาปิโลกะเวจีปิซีโอสามยาอาอัดเดนอาร์มาอยู่สองเกดีเชนีเนปัตเตยูมิวแขนจะอูกะยาคู่ลูเปียวดี อาจารย์พัสดกะตลาดเรื่องมาด้วยเรื่องกงพันเนี่ยช่วยย้ายแขนที่เนี่ยแต่ยุ่งกันเรื่องลูกกงลงนั่นเอาเปลี่ยนจุดตัวขยันเลยภาษาหนุ่ยฟงหนุ่ยเลยกงยูเรหูมิวขันกับเปียวดีทุกตัวเวจี
ပစ္စည်းဥစ္စာများတင်ယူပါဖန်စီနှိမ့်ဆက်ခံရပြီးနောက်ပြန်လည်လွတ်ပေးရရင်လေဖားအန်မျိုးဘက်တို့သာတိရှောင်းခိုင်းနေပြီးကော့ဂရိတ်မျိုးနယ်တောင်ပိုင်းကျေးရွာတွင်နောက်တစ်ကြိမ်ထပ်တွေ့လျင်တပ်ပြစ်မိဟုလည်းချင်းချောက်ပြောဆိုမှုများပြုလုပ်ခဲ့ကြောင်းကိုရိုင်းကြုံတွေ့ခဲ့ရသူနောက်ထပ်မျိုးခံတအူးကပြောသည်။ နတလောရင်ကော့ဂရိတ်ကျုံတို့မြဝရီဝေါ်လီမျိုးဒေသဘက်တွင်အကျန်းဖက်စစ်ကောင်စီတပ်ကလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခြင်းနှင့်အတွဲလိုက်ဖြင့်ရော့ကက်ဒုံးများအသုံးပြုတိုက်ခိုက်နေသလိုဒရုန်းနှင့်ဘုံကျဲတိုက်ခိုက်မှုများပါပြုလုပ်လာတော့ကြောင့်မြေအီမီလောင်ပျက်စီးမှုနှင့်အရက်သားထိခိုက်သေးဆုံးမှုများဆက်လက်ဖြစ်ပွားနေကြောင်းဒေသခံများကပြောသည်။ ကရင်ပြည်နယ်ကော့ဂရိတ်မြို့တွင်နှစ်ဖက်တိုက်ပွဲဖြစ်ပွားနေသည့်နေရာများကိုအကျန်းဖက်စစ်ကောင်စီတပ်ကလေကြောင်းမှတဆင့်ဓာတ်ရုပ်အစိတ်ပုံများကိုအသုံးပြုတိုက်ခိုက်လာခြင်းကြောင့်တော်လန်ရေးတပ်ဖွဲ့ဝင်30ခန့်ဓာတ်ရုပ်အစိတ်တင်ခဲ့ကြောင်းတပ်ဖွဲ့ဝင်ထံမှသိရသည်။ ကော့ဂရိတ်တိုက်ပွဲအတွင်းကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကစစ်တပ်တဆွဲထားသည့်ကော့ဂရိတ်မြို့ပေါ်အချို့နေရာများကိုသိမ်းပိုက်ထားနိုင်ခဲ့တော်လဲမြောက်ရီမြို့သို့အကျန်းဖက်စစ်ကူပေးရန်အင်အားအများပြားဖြင့်တက်လာသောအကျန်းဖက်စစ်ကောင်စီစစ်ကြောင်း၏အပြင်းထန်ထိုးပေါက်တိုက်ခိုက်မှုကြောင့်လက်တလောရင်မြို့ရင်းမှယာယီစုတ်ခွာထားပေးရကြောင်းစစ်ရေးတရင်ရင်းမြစ်များကဆိုသည်။ အကျန်းဖက်စစ်ကောင်စီဘက်မှဓာတ်ရုပ်အစိတ်ပုံးအသုံးပြုတိုက်ခိုက်နေသည်ဟုတော်လန်ရေးတပ်ဖွဲ့ဘက်မှပြောဆိုမှုနှင့်ပတ်သက်ပြီးတိကျအတည်ပြုနိုင်ရန်စူးစမ်းနေစေဖြစ်သလိုတပ်ဆိုင်ရာဖွဲ့စည်းများ၏တရားဝင်အတည်ပြုထုတ်ပြန်လာခြင်းမရှိသေးပေ။အကျန်းဖက်စစ်ကောင်စီတပ်သည်ယခင်ကတိုက်ပွဲဖြစ်ပွားရာနေရာနှင့်တော်လန်ရေးတပ်ဖွဲ့များရှိသည်ဟုယူဆရသောနေရာများကိုပေါင်900ဘုံတိများဟောင်း
ကျွန်တော်တို့ရဲ့ဘုံကိုကာကွယ်နိုင်မီကစ်မတ်များလိုအပ်လာကြောင်းလည်းပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်ကဆက်ပြောသည်